ိုင်မောင်းထောင်းကဒီအရဘန်ထွက်ချီပြီးလူငယ်ပြိသက်တွေလက်ခံလာတဲ့ဆူတော်ဝီကြီးထက်တယောက်သူ့ရဲ့အဘန်ကိုမျိုးစစ်ဗီဒီယိုထွက်ချီဖို့ကြိုးစားနေပါတယ်ဒီလိုရိုက်ကူးဖို့အတွက်လဲသူ့ဝဲတွေဆိုပြီးပတ်စံဆူနေပါတယ်လို့ဆယ်တော့မကြသေးခင်မိုင်မောင်းထောင်ကတစ်စီတွေထွက်ထားပါရဲ့အခုနောက်ပိုင်းတော့ပွဲရည်ဆိုရဲပြီးတော့ဒီမိုင်မောင်းထောင်ကချင်းလေး MTV ထွက်လာအောင်ကြိုးစားနေပါရဲ့ရှင်ဟုတ် MTV ကျတော့ပတ်စံလေးအများကြီးကုန်တဲ့အတွက်ပေါ့နော်ပြီးတော့ကျတော့ဟိုပွဲလေးဆိုရဲပတ်စံလေးဆူရဲဆိုတော့အချင်းကတော့ကြာမယ်လို့ထင်တယ်ဒါပေမဲ့လည်းအမြန်ဆုံးထွက်နိုင်အောင်တော့ကြိုးစားနေပါရဲ့တစ်ခွေလုံးစာတော့ဒီထွက်နိုင်မှုတော့မထွက်တော့မထွက်ဘူးပေါ့နော်ဒီရဲ့73ဘုတ်ထဲမှာဝိခွေထဲမှာ73ဘုတ်ပါအဲ့73ဘုတ်တွေကမှပရိသတ်လေးကြိုက်တယ်ဝိလည်းအကြိုက်တွေမထက်တူကြိုက်တချင်းလေးကိုပဲရွေးပြီး MTV ထုတ်သွားပါပြီရှင်အဝိလည်းဟိုအရင်ခက်ခဲတဲ့အပိုင်းမဟုတ်ဘူးအဆိုကက်လေးတွေအရင်ခက်ခဲတဲ့အပိုင်းမဟုတ်တော့ဝင်ပြီးတော့နည်းနည်းတင်ဆောင်ပါမယ်ပါမယ်ပြောပြောနေတာပါပါလေငါကိုနေချာလေးလာပြီးတယ်YouTube video ရိုက်ကူးနေတဲ့အချိန်အတွင်းပရိသတ်တွေနဲ့အလမ်းမကွာအောင် online ကနေသတင်းသစ်တွေတင်ပေးသွားမယ်လို့လည်းဝီယီဖက်ကပြောပါဗျာ။ဝီယီဒီ2018မှာဆိုတော့ဒါတော့ MTV ကိုတော့ခြားပြနိုင်အောင်ကြိုးစားရတယ်။ပြီးတော့ဒီ MTV ကိုထွက်ဖို့ကြာနေတဲ့အချိန်မှာဒီဘောနော်ဝီယီဒီပြိတဲ့ကျင်းအရန်အလမ်းမကွာအောင်မော်ဘူးလို့ဆိုဒီအစ်တတယောက်နေနဲ့တန်မကြန့်ခဲ့အောင်မော်ဒီချိန်မှာတချင်းအစ်စ်လေး single song လေးလည်း online ကနေပြီးတော့ဖြန့်သွားပါမယ်ရှင်ဟုတ်အနည်းတက်မှာလည်းအဓိကတော့စီးပွားရေးလည်းကောင်းမွန်ကြပါစေကျန်းမာရေးလည်းကောင်းကြပါစေပြီးတော့အနည်းရကင်းကင်းရှင်းရှင်းလေးနဲ့ပေါ့နော်နှစ်တက်မှာပျော်ပျော်ရွှင်ရွှင်မိသားစုနဲ့ဆက်ဆုံလေးဖြတ်တန်းနိုင်ကြပါစေလို့စစ်တောင်းပေးပါတယ်